Hello, thanks for calls. My name is Wayne Fogler again from GoToMedia.com. เราจะเรียนเดต้าเทเลอร์อยู่นะไม่ใช่เรียนเดต้าออกมามีแล้วไม่ได้จริงๆเรียนเดต้าอะไรเราดูได้ไหมเอไอเรียเอไอเอไอวายเรียเอทีพีดีเอเดต้ามุสตรีโฮสเทลเราไปดูจอมพิวอีกอย่างลูกค้าจริงๆไหมนั่นหมายว่าเดต้าเราไปนิวเอไอเรียเอทีพีดีเอเดต้าเป็นตัวจอมสตรีมเอพิวดีมาลาวิโอแต่ไม่ไปอะไรประมาณคอนแทคสเปียร์เนาะ main.dev.sarpi.main.dev.biro.jaro.do.blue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 .
ဟိုဒီဘက်မှာလာတီဆောက်တာဟုတ်ပြီနော်လာတီဆောက်တဲ့ခါကျရင်သူက super dog super ဆိုပြီးတော့ super ကဘာ class လဲ data provider sub class ဖြစ်သွားပြီ array editor super class အဲ့တော့ super class ကိုတန်ဖိုးပေးရမယ်တန်ဖိုးကကျွန်တော်နှစ်ခုပဲပေးလို့ရတယ်သုံးခုပေးလို့ရတယ်လေးခုပေးလို့ရတယ်အခုတင်ကန်းမှာတော့ကျွန်တော်တန်ဖိုးကို၄ခုအထိပေးသွားလိုက်မယ် okay အဲ့တော့နံပါတ်1ကကျွန်တော်ပေးမဲ့တန်ဖိုးက name array ဖြစ်တယ် name array ကိုကျွန်တော်လမ်းပေးမယ်အဲ့တော့ဒီဘက်လာပြီးတော့ upper class ကိုကျွန်တော် instantiate လုပ်မယ်နော် data provider ဟုတ်အဲ့တော့ PI VD private data PIVND ရ provider d provider လို့ဆိုတော့ editor လို့ပဲပြောလိုက်ပါအဲ့တော့ editor ပြီးတော့ကျွန်တော်ဒီမှာ editor လဲ name ကြီးရှိနေတော့ဒါဥပမာပြရတာပြင်ပြန်ဖြတ်ပါနော်ဒီမှာကျွန်တော်က edpdf editor x equal to new data provider ဆိုပြီးတော့ parameter နှစ်ခုပို့ရတယ်တကယ်တော့နှစ်ခုမဟုတ်ကျွန်တော်လေးခုလုပ်မယ်အဲ့တော့ဒီမှာလာပြီးတော့ကျွန်တော်က in resource လဲပို့ရမယ် in resource ကိုကျွန်တော်ကကိုယ့်ဘက်ကိုလမ်းယူမယ်ဒီမှာမပို့တော့မပို့ဘဲနဲ့ contact ရယ်ပြီးတော့ကျွန်တော်က string string array တစ်ခုဖြစ်တဲ့ name ရယ်ပြီးတော့ string array တစ်ခုဖြစ်တဲ့ပါလေ number mnb ရ as number good ပြီးတော့ကျွန်တော်တို့မှာလာပြီးတော့ private contacts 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 private string array names and numbers ကဲပြီးကျွန်တော်တို့လာပြီးတော့မှာလာပြီး this dot contacts is equal to contacts this dot names is equal to names this dot number is equal to mnbs numbers အဲ့တော့ကျွန်တော်ရပါတယ်ဒီ resource ကဘယ်ရမလဲကျွန်တော် r dot layout dot ဆိုပြီးတော့ကျွန်တော်ဖန်တီးခြင်းနဲ့ layout ပြန်มาလဲကျွန်တော်မေးဆွေကိုကျွန်တော်အစောတိဆောက်ခဲ့ရတဲ့ data ချွေးပြန်အောင်တိဆောက်ခဲ့ရတဲ့ကောင်ဟာဒီကောင်မောပြန်တော့ inflator view ပေါ့အဲ့တော့ r dot layout dot inflator view ချက်ပေးပြီးလိုက်ပြီးရင်ကျွန်တော်အဲ့ inflator view ရဲ့ tabs view တစ်ခုကိုတွားပို့မယ်သူ view တစ်ခုတော့ကျွန်တော်အနည်းဆုံးလိုတယ်ဆိုတော့အဲ့ဒီ view ကိုတွားပေးလိုက်မယ် tv name လို့အဲ့တော့ r.id.tvname ပြီးရင်နောက်ဆုံးတစ်ခုကကျွန်တော်က array တဲ့ဘယ် array ကိုသုံးပါလဲကျွန်တော် array ကနှစ်ခုလုံးသုံးမှာ name ရော number ပါဒါပေမဲ့ကျွန်တော်အခုလောတဲ့ names ကိုတစ်ချက်ပေးထားလိုက် good အဲ့ဒါတော့အလုပ်ဖြစ်သွားပြီအာကျွန်တော်စပြီးတော့code generate လုပ်လို့ရပြီးတော့ parameter 4ခုပေးတယ်မိတ်ဆွေတွေထားပါ contact ရယ်ကျွန်တော်ပြမယ် resource ရယ်အဲ့ resource ရယ် id တစ်ခုရယ်ပြီးရင်ကျွန်တော်အသုံးပြုမယ် array ဖြစ်တဲ့ name array တစ်ခုရယ်ပေါ့နော်အဲ့တော့ဒီမှာလာပြီးကျွန်တော်တို့တခြားကြည့်မယ်ဆိုရင်မိတ်ဆွေတို့က data provider ကိုလန့်ခေါ်တော့အောက်ကောင်ဖြတ်လို့ရတယ်เนาะမိတ်ဆွေတို့သဘောပေါက်ပါတယ်ဖြတ်လိုက်မယ် data provider ကိုလန့်ခေါ်တော့ contacts ပို့ရမယ်လို့ပြောတော့ main.dict ဆိုပြီးတော့ contacts ပို့လိုက်အဲ့တော့ resource ပို့ရမယ်ဆိုတော့ resource မပို့ဘူးလို့ကျွန်တော်ပြောထားတယ်ဒီမှာ resource မပို့တော့ဘူးနော် resource ကိုကျွန်တော်ဒီမှာပဲလာပြီးလာတူနံပါတ်1ကကျွန်တော်က string array name ကိုပို့ရမယ် string array တစ်ခုဆိုတော့ comma carry name ကိုလန့်ပို့ပြီးရင်တတိယတစ်ခုက number ကိုပို့ရမယ်ဆိုတော့ number ကိုလန့်ပို့လိုက်ကျော် MAIN main မရှိရင် MAINT main ဆိုတာမရှိဘူး good အဲ့တော့နောက်တစ်ဆင့်ကျွန်တော်ဘာလုပ်လို့ရပြီလဲဒီလိုကျွန်တော် data တွေရလာပြီးတော့အဲ့ data တွေ rendering လုပ်ပြီးတော့ကျွန်တော် view တွေဖန်တီးလို့ရပြီ view ကတစ်ချိန်ဖန်တီးတိုင်းတစ်ခုဖန်တီးမှာလေနော်တစ်ချိန်ဖန်တီးတိုင်းဒီလို view တစ်ခုဖန်တီးမယ်အဲ့ဒီ view တစ်ခုကိုကျွန်တော်ကလမ်းပို့ပေးမယ်ဘယ်ကိုလဲဒီဘက်ကိုလမ်းပို့ပေးပြီးတော့ပေါ်ပြခိုင်းမယ်အဲ့တော့ကျွန်တော်ဘာတော့လုပ်မလဲအဲဒါဆိုကျွန်တော် view တို့က get view ဆိုတဲ့ method ကိုတော့တွားခေါ်ရမယ်ဒီကဇူးရဲ့ method ကိုခေါ်တဲ့အချိန်ကျရင်မိတ်ဆွေတို့သိထားမှာကျွန်တော်အရင်သင်ခန်းစာမှာတိဆောက်ခဲ့တဲ့ style အတိုင်းပုံမှာကျော်ပြမယ် gap view gap view ဆိုတဲ့ method ကိုခေါ်လိုက်မယ်အရင်သင်ခန်းစာမှာကျွန်တော်တို့က base editor ကိုတုံးတဲ့အတွက်ကြောင့် gap view ကိုအောက်ဆုံးမှာကျွန်တော်ခေါ်ရတဲ့အခါမျိုးရှိတယ်အဲ့လောက်မခက်ခဲဘူးဒီမှာတော့ကျွန်တော်တို့က style တစ်မျိုးနဲ့လမ်းခေါ်တော့မှာတစ်ဆင့်စီသွားမှာပြီးကြမှာကျွန်တော် base editor အဆင့်ကိုရောက်သွားမှာ
ပြောချင်တာအဲ့တူ position နဲ့ convert view နဲ့ pair ဆိုပြီးကျွန်တော်တို့အသုံးကိုပေးထားတယ်အမှမှာကျွန်တော်layout inflator တစ်ခုဖန်တီးမယ် return ကိုလုံးဝဘာမှမပေးသေးဘူး layout inflator အရင်ဖန်တီးမယ် layout inf validity ရဲ့ inflator inf is equal to ဆိုပြီးတော့ layout inflator နဲ့ casting လောက်ထားပြီးရင်ကျွန်တော် c1tx context.get system service ဆိုပြီးတော့လမ်းယူအဲ့ထဲမှာဘာ service ယူမှာလဲကျွန်တော်c1dsd context.layout inflator service ပေါ့နော်โอเค layout inflator service ရတာပြီကျွန်တော်က view တစ်ခုဖန်တီးမယ်ကြိုက်တဲ့နာမည်ပေးပြီး view တစ်ခုဖန်တီးကျွန်တော်ကတော့ view v x equal to ဆိုပြီးတော့ lf.inflate ဆိုပြီး inflate လုပ်ခိုင်းမယ် lf. ဟိုက inflate လုပ်ခိုင်းအောင် import မလုပ်သေးဘူး inflator စလုံးပေါင်းမှားနေပါတယ်တဲ့အဲ့ဒါကျွန်တော်က inflator ကိုပြောင်းပြီးလဲစလုံးပေါင်းဒီမှာလဲပြောင်းပြီးလဲပြီးတော့ lf. ဆိုပြီးတော့inflate လောက်ခိုင်းမယ် inflate လောက်ခိုင်းတာပါလာပြီကျွန်တော်နှစ်ခုရှိလိုက်ရှိတယ်သုံးခုရှိချင်းကြိုက်တာယူလို့ရတယ်မိတ်ဆွေတို့ကျွန်တော် inflate method အကြောင်းအသေးအတန်တရားတင်ပြပါ යි လို့လို့တဲ့ကျွန်တော်ကပါရာမီတာနှစ်ခုရှိတဲ့တန်ဖိုးသုံးခုရှိတဲ့တန်ဖိုးကိုယူရမယ်ကျွန်တော်အဲ့တော့ပါရာမီတာသုံးခုဆိုလေးအောင် inflator.inflate ဆိုပြီးတော့ attach to ကိုပါတယ်ကောကျွန်တော်နာမည် url တက်ယူရမယ်ပါရာမီတာ resource ဆိုတော့ r.layout. ဆိုပြီးကျွန်တော် resource ဖြစ်တယ် inflator view ကိုယူပေးလိုက်နံပါတ်1က root view root view ကတော့ကျွန်တော်တို့အပေါ်မှာပေးထားတဲ့ parent view ပဲလိုက်ယူမယ် parent parent ဆိုတော့ကျွန်တော်ဘာကိုပြောရလဲဟိုမှာ inflate လုပ်လိုက်ရင်အသုံးပြုမယ် list view ကိုပြောတာပြီးရင်ကျွန်တော်က attach to ကကျတော့ false လား true လား false နဲ့ပဲကျွန်တော်အမြဲသုံးမယ်အဲ့ parent view ရောရယူမယ်ဒါပေမဲ့ parent view ရဲ့ dimension လေးယောက်ပါတော့ပဲယူမယ်ဟုတ်တော့parent view ကနေတစ်ဆင့်ရှာရမလို့အောင်ပေါ့ view တစ်ခုအနေနဲ့တော့မယူဘူးလေးယောက်ပါတော့ပဲယူမယ်လို့ပြောတာโอเคနောက်တစ်ဘောပေါ့ဆိုရပြီကျွန်တော်ဆက်လို့ရပြီဆက်ရင်ကျွန်တော်ဘာဆက်ရမလဲမတ်ကျွန်တော်တံပိုးထည့်ရမယ့်တံပိုးတွေအားလုံးတွားယူမယ်တော့ကျွန်တော်ဓာတ်ပုံလည်းမရှိဘူးအာဒါတွေကအတည်ထားမှာဒီ text string တစ်ခုပဲကျွန်တော်ယူမယ်တစ်ခုက tv name တစ်ခုကနောက်တစ်ခုက tv ပါရတယ်နိုင်ပါ tv name ရဲ့နောက်တစ်ခုက tv number ရဲ့အဲ့နှစ်ခုပဲကျွန်တော်ယူအောင်မယ်အဲ့တော့ text string တစ်ခု text view tv name x equal to text string နဲ့ custom လို့ပြီးရင်ကျွန်တော်ကv dot find u by id r dot id dot pin တို့ဆိုတော့ tv name လို့ပေးလိုက်ဟို id ကိုယူတာနော်ဒီက id tv name ကိုယူတယ် tv number ကိုယူတယ် tv number အောက်မှာလာချင်း tv name တွေ့ရလိမ့်မယ်ပြီးရင်ကျွန်တော် tv number ကိုတွားယူတော့မယ်အဲ tv name ဒီကောင်ကိုပဲကျွန်တော် copy ကူးချလိုက်မယ်ပြီးရင် control shift o နဲ့ import လေးလုပ်ထားအောင်မယ်သူကကျတော့ tv mun b ရ number ဖြစ်မယ် text view ပဲသူကျွန်တော် tv mun b ရ number လို့ပေးလိုက်မယ်ဒါကတော့ကျွန်တော် text view တွေရပြီ text view တွေမှာ set text တွေကျွန်တော်တွားချရမယ်အဲ့တော့ဘယ်လိုချရမလဲဆိုတော့ set text ဒီပုံမှာရှိပြီးသား number ရော name ရောရှိပြီးတော့ number အတွက်ဖြစ်တဲ့ tv name ကို name အတွက်ဖြစ်တဲ့ tv name တော့ set text ဆိုကျွန်တော်ဘာလို့ပေးလိုက်အောင်လဲ name array တွေမှာရလာတဲ့အဲ့ဒီမှာကျွန်တော်ရတဲ့ position gap view ကိုပေးရင်ကျွန်တော် position ပေးလိုက်မယ် position ကိုလမ်းပေးလိုက်ပြီးရင်အောင်ပါ semicolon ပေးအဲ့လိုပဲ tv mun b r number dot ဆိုပြီးတော့ set text ဆိုတော့ text ကို setting ချမယ်သူကကြတော့ number array တွေကလမ်းယူပါမယ်ပြီးရင် index number position လမ်းယူမယ်ဆရာဘာမှမခက်ဘူးတော့ကျွန်တော်အချင်းချင်းရှင်းပြခဲ့ဘူးလို့အပေါအောင်မပြောတော့ပြီးရင်ကျွန်တော်ဘာအောင်လမ်းပေးပြန်ပြီး return ပေးလိုက်မယ် view ပဲ return ပြန်ပေးလိုက် okay save ပြီးတော့ကျွန်တော် run ကြည့်လို့ရပြီအဲ့တော့တစ်ချက် run ကြည့်ကြမယ်မ run နေဆုံး sorry ဒီမှာလာပြီးတော့ editor ကိုသုံးပြီးဝင်ကြတော့ list.sctset.adptr editor ကို adaptr editor ကိုကျွန်တော်ရဲ့ editor လို့လာထည့်ပေးတာ save or bin run တစ်ချက်လုပ်မယ်အစတော်တော်ညောင်းသွားတယ်ကျွန်တော်ဒီနေ့တင်ကားတော့သုံးခုတွေ့တာခဏဆောင် emulator run နေတယ်โอเคပေါ်လာပြီ emulator ရပြီကျွန်တော် emulator တအားကြီးတော့ဒီနောက်ညာဘက်ကပုံလေးကတ်တာကတ်သွားတယ်ပြန်နိုင်မရှိဘူးဒါမှနာမည်မောင်မောင်အောင်အောင်သူတို့ရဲ့ဖုန်းနံပါတ်တွေတွဲလာအောင်မိတ်ဆွေတွေ့ရလိမ့်မယ် emulator ကြီးတော့ကတ်သွားတယ်ကျွန်တော်ဒီဘက်အောင် area နည်းနည်းယူလို့ရသေးတယ်ဆိုတော့ဒီကောင်လေးတွေပတ်တင်ကန်တာလည်းနည်းနည်းပတ်တင်နည်းနည်းတော့ပူကန်လိုက်မယ်ဘေဘကအရောင်ကမဆိုးညာဘက်အရောင်ကနည်းနည်းဆိုးတယ်အဲ့ဒါရရပါကျွန်တော်နောက်မှပြင်တော့မယ် UI ကပြင်မနေတော့ဘူးအဲ့တော့နောက်တင်ကန်တာကြရင်ကျွန်တော်ဆက်တွေ့မယ်ဒီဟာဒါတော့မိတ်ဆွေတို့ရရင်မဆိုးလို့ပြောရမယ်အဲ့တော့ဒီမှာကျွန်တော်ကပိတ်လိုက်တော့မယ်ပိတ်ပြီးတော့မိတ်ဆွေတို့နည်းနည်းလေးပြန်ပြောပြရဆက်ပြောပြရမယ်ဘာလို့လဲဆိုတော့ကျွန်တော်အရင်ကဆို array data ကိုဒီမှာထားပြီး setting ချရတယ်အခုက array data ကိုပြန်ရနေလာယူတာပြီးရင်ဒီ array data ကိုယူရင်တော့မိတ်ဆွေတို့ကျွန်တော် convert view အကြောင်းကိုကောင်းကောင်းရှင်းပြလို့ရမယ်ပြီးတော့ list view ကိုဘာလို့ကျွန်တော်က
အရင်ကဆိုကျွန်တော်အမြန်ပဲတင်ခဲ့ပြီးရတယ်နော်အရင်ကလည်းကျွန်တော်တင်ခဲ့ပြီး UI list view ကြောင့်အဲ့မှာဆိုအမြန်ပဲတင်ခဲ့ဒါပေမဲ့ဒီမှာတော့ကျွန်တော်နည်းနည်းတစ်ဆင့်စီပြင်ရှင်းပြဖို့ beginning step ကနေနော်at from the beginning မှာအစကနေပြင်ရှင်းပြဖို့အဲ့တော့မှာ tab view ရှိတယ် text view ရှိတယ်ဒါလွယ်လွယ်လေးပါကြာဒါဘယ်ရတော့ around text view တွေကဒီကနေရလား tv name လို့ tv name မှာတော့အဲ့တော့ဒီမှာကျတော့သူရဲ့ text view ကိုဘယ်ကနေ setting ချတော့ name ရ name ရဘယ်ရအောင်ဒီမှာ name အင်းနေကိုဘယ်သူကပေးတာအောင်ကျွန်တော် main မှာစပြီးတော့ data provider ကိုခေါ်ခဲ့ရတယ်ဒီမှာလာပြီးတော့ name ဆိုတဲ့ array နဲ့ number ဆိုတဲ့ array ကိုပေးထားတာ okay နားလည်မယ်လို့ထင်ပါတယ်ကျေးဇူးများတင်ပါတယ် wifi color code minia.com